မနာမည်အရင်ကရွှေစုံဝင်းကိုပါရှင်ဟုတ်အနုပညာနာမည်ကကျတော့ဆွမ်းညိုရှင်လို့ခေါ်ရရှင်ဟုတ်ကဲ့ရှင်ဟာညီမအရင်တော့ဆက်ကားရိုက်ဖူးရရှင်ဒါဆက်ကားလို့ရှိရရှင်ဟာပြီးတော့ပပားပေါ့နော်ဟာရဲ့အကြောင်းတက်ပေါ့နော်ငယ်သေးရဲ့ဆိုတော့ခါကျပပားဆက်ကားကိုနားထောင်ပြီးတော့အကြောင်းသက်သက်လာရှင်ဟုတ်ဒီလောက်ဝါသနာအရင်ပါရရှင်ညီမတေးဥဆောင်နဲ့ပုံပြီးသဘောကျရပေါ့နော်အဲ့ပြီးတော့လည်းအကိုကလည်းဒီလမ်းကြောင်းမှာရှိနေရဲ့ဆိုတော့ညီမဒီဟာကိုဟိုလုတ်ဖြစ်တာပေါ့နော်ဟုတ်ဟုတ်တင်ရရတော့ဟိုပါပေါ့နော်အဖေတို့လိုချင်တဲ့အတိုင်းဒါတခုတက်ကတခုပြီးတော့ရောက်သွားပြီရှင်အဲ့တော့ညီမဒီချက်ပို့ပြီးတော့အဆင်ပြေမယ်ဆိုလို့ရှင်ဒီဟာကိုလည်းဆက်ပြီးတော့လုပ်ဖို့အတွက်စဉ်းစားထားပါရဲ့ဟုတ်အကိုနဲ့ဟုတ်ရှိရဲ့ရှင်ဟိုပါပေါ့နော်ညီမလည်းဟိုပေါ့တကယ်လုပ်ဖြစ်မယ်ဆိုလို့ရှင်ပေါ့နော်အကိုနဲ့တူတူဆက်လန်းနေဖန်တီးပြီးတော့အဆင်ပြေပြေနေပေါ့နော်နှစ်ယောက်စလုံးစူးစမ်းပြီးတော့လည်းပရိသတ်ကြီးပဲပေါ့နော်အကောင့်လုံးနေပေးနေတယ်ရှင်ဒါကကျတော့လေပြောမလဲဒီဒဏ်ကကျတော့ဒီဟာလောက်ကိုလုံးမယ်ဆိုလို့ရှင်တော့အကောင့်ကစဉ်းစားထားမှာပဲလေအကောင့်နဲ့အဆိုးဆိုတာအများကြီးရှိတာဟုတ်အကောင့်ကြီးလည်းမဖြစ်နိုင်တယ်လို့အဆိုးကြီးလည်းအရင်ဆိုးပါတယ်ဖြစ်နိုင်ဘူးပေါ့နော်အဲ့တော့ကိုရိုင်းပေါ့နော်ဒီဟာကိုဘယ်လိုမျိုး handle လုပ်ပြီးတော့ဘယ်လိုသွားမလဲဆိုတော့မှူတည်ပါရဲ့ရှင်ဟုတ်ဟုတ်ကွာရှာပေးဖို့ထအကိုသဘောကျတဲ့ဟာပုံပြီးရေးကြည့်ပါရဲ့ဟုတ်ဘာလို့ညီမတို့ကရှာပေးတယ်ဆိုပေမဲ့လည်းသူသဘောမကျဘူးသူနဲ့အာအဆင်မပြေဘူးဆိုလို့ညီမတို့ရှာပေးတဲ့ဟာရလည်းအလကားပဲလေအဲ့တော့သူသဘောကျသူနှစ်သက်ပြီးသူချစ်တဲ့လူဆိုတော့ပို့ပြီးတော့အဆင်ပြေဆုံးဟုတ်အကိုကိုကြတော့ပေါ့နော်အာအကိုကိုလည်းအရင်ချစ်ပြီးအကိုကိုဘယူဆိုင်ပြီးတော့အကိုတည်းပေါ့နော်အရာရာအားလုံးကိုပေါ့နော်ဘယ်မဲ့ခလုံးနားလေပေးရလို့ဆိုရင်တော့ပို့ပြီးတော့သဘောကျတာပေါ့နော်ညီမတယောက်အနေနဲ့ဟုတ်ပါဘူးအဲ့မဟုတ်ပါဘူးဆွေကုံမျိုးကုံလို့ဆိုတာတဖေတို့ပြောစင်တဲ့သဘောပေါ့နော်ဒါပေမဲ့ main ကလေးကပေါ့ဘယ်လိုပြောမလဲဘယ်လိုပြောမလဲပြောစင်တာကသူအကိုနဲ့ပေါ့နော်အဆင်ပြေပြေးပြီးသွားတဲ့ခါကျလို့ရှင်အကိုကိုတစ္ဆာရှိရှိပြောလို့ရှင်မိဘစကားနားထောင်တာပေါ့လိမ္မာရင်ကြီးရှိရဲ့လူဆိုရင်တော့ဒါဟိုဘယ်လိုပဲဖြစ်နေဖြစ်နေသဘောတူတယ်လို့ပြောချင်တာမဟုတ်လို့ဆွေကုံမျိုးကုံရှိမှတော့ဟိုလိုဖြစ်မှတော့အဲ့လိုမျိုးပြောချင်တာတော့မဟုတ်ပါဘူးရှင်ဟုတ်ညီမမသိဘူးရှင်ဘာလို့လဲဆိုတော့လေဒါသူ့အပိုင်းဖြစ်သွားပြီဆိုတော့ညီမကဘယ်လိုလဲညီမတယောက်အနေနဲ့ဆိုအကိုတယောက်ဖြစ်နေတကြမလို့သူ့ရဲ့အရာအားလုံးပေါ့နော် personal ဖြစ်နေတဲ့ဟာကြောင့်ညီမဝင်ပြီးတော့အဲ့လိုမျိုးတိတ်ပြီးတော့မပြောဘူးရှင်ဟုတ်အကြံပေးခြင်းပြစ်တာကြတော့အများကြီးတော့မရှိပါဘူးဒါပေမဲ့လေအကွာကြညီမကိုပြောပြတာကြတော့ပေါ့နော်ကိုသဘောကျရဲ့လူကိုချစ်တယ်ချစ်ခင်နှစ်သက်တဲ့လူဆိုလို့ရှင်အာပေါ့နော်စဉ်းစားပေါ့နော်ဒါပေမဲ့နောက်ဆုံးခြုံငုံပြောလို့ရှင်ကိုလို့အပူတွေမရှာပါနဲ့လို့လူပြောရပြောလို့ပါအဲအကွာအရင်ကောင်းနေအော်ညီမကအငယ်ဆုံးဖြစ်တဲ့ခါကျတော့အရင်လဲဆိုးရပြီးတော့အရင်လဲပေါ့နော်ဘယ်လိုပြောမလဲဘာလဲဆိုးရပေါ့နော်အကုန်လုံးကြပြီးတော့လည်းအရန်တီးခက်နေညီမကိုကြောက်လို့ရှင်ညီမတခုခုဆိုအရန်လည်းခြီကြတာဟုတ်အဲ့ခါကျရင်အကုန်ခွန့်လွန်နားလဲပေးရဟုတ်ဟုတ်အာပရိသတ်ကြီးလည်းပေါ့နော်ကိုစိတ်နှဖျားကျမ်းမာပြီးတော့ကိုဖြစ်ချင်တဲ့ကိုလိုချင်တဲ့အရာတွေအားလုံးအများကြီးပိုင်ဆိုင်ပြီးတော့ညီမရောညီမအကိုရောချစ်ခင်အားပေးနိုင်ပါစေပြီးတော့ဒီချက်ပို့ပြီးတော့လည်းပို့ပြီးခြီကြပါစေလို့ဟုတ်ကဲ့ရှင်ကျေးဇူးပါ